အားလုံးပဲမင်္ဂလာပါဝမ်စီမြန်မာချာနယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်တိတ်နေတော့ဂျင်းနီအနောက်မှာအရေးတစ်ခုလှုပ်ရှားတွားခဲ့ပါတယ်ဂျင်းနီလည်းလက်ကြည့်လိုက်တော့စောစောကလူဟာကြောက်လန့်စရာမျက်နှာထားနဲ့တကားဝါမှယက်နေပါတယ်အားလုံးပဲနေကောက်ကြရလားဗျ။ဒီနေ့ကျွန်တော်ပြောပြပေးမယ့်ဆက်လက်လေးကတော့ကျွန်တော်အိနီနာချင်းတယောက်ဖြစ်တဲ့ဂျဲနီဆိုတဲ့ကောင်မလေးတယောက်ရဲ့အကြောင်းပါ။ဒါဆိုရင်ဆက်လက်လေးကိုအခုပဲဆက်လိုက်ရအောင်။ဂျဲနီကတော့ချစ်ကြော်ဆိုင်တစ်ခုဖြစ်တဲ့မက်ဒိုနယ်မှာအလုပ်ရတာတိတ်မကြသေးပါဘူး။ပြီးခဲ့တဲ့ရက်အနေငယ်ကပဲသူမညဆိုင်ဆင်ဖို့တာဝန်ချခဲ့ပါတယ်။သူမရဲ့အိမ်ကလည်းဆိုင်ထဲတိတ်မွေးတာကြောင့်အိမ်ပြန်တော့ကြမှာကိုစိတ်မပူခဲ့ပါဘူး။ဂျဲနီကတော့အတက်တုံးချက်နာနေနေပြီဖြစ်ပြီးတော့အမြဲတမ်းလိုလိုလွတ်လွတ်လပ်လပ်ပဲနေလေးရှိပါတယ်။အခြေခံအဖြစ်တော့တူမရဲ့အလုပ်ကကောင်တာမှာပဲထိုင်ရတာပါ။ဘာလို့လို့နဲ့ည10နာရီခွဲပါပြီ။ဆိုင်ထဲမှာလည်းထိုင်တဲ့သူ4-5ရာလောက်ပဲရှိပါတော့တယ်။ဒီဆိုင်ကမက်ဒိုနယ်ချစ်ကျော်ဆိုင်ရဲ့ဆိုင်ခွဲတည်းလေးပဲဖြစ်တာကြောင့်အလုပ်တမာနည်းနည်းပဲရှိပါသေးတယ်။အထူးသဖြင့်ညဘက်ဆိုင်တွေဆိုရင်အလုပ်တမာပုံနေပါတယ်။ညဘက်တာဝန်ကျသူတွေဟာအလုပ်အကောင်လုံးကိုကိုးပါတာကိုတာဝန်ယူရတာပါ။ညဆိုင်ကတော့ည10နာရီကနေမနက်6နာရီအထိဖြစ်ပေမဲ့အခုဆိုင်ခွဲကတော့ည12နာရီနောက်ပိုင်းကနေမနက်5နာရီအချိန်လောက်အထိအော်တာမှာယူတဲ့သူမရှိတော့ရှားပါတယ်။ဆိုတော့ကတူမရဲ့အစီအစဉ်ကစားတော့တူတွေမရှိတော့ဘူးဆိုရင်နားနေခန်းကစုဖပေါ်မှာအနားယူဖို့ပါပဲအားလုံးကပုံမှန်နေ့တွေလိုပါပဲစားတော့တူ3ရက်လောက်ဟာပတ်သက်ရှင်ပြီးပြန်သွားကြပါပြီဒါပေမဲ့တယောက်ကတော့ထိုက်ရလိုက်ပြီးပြန်ထလိုက်ပါတယ်တူမကတော့မဆိုင်မတော့ပဲမေးလိုက်ပါတယ်အာတခုများလိုအပ်ပါလားဆရာသူဟာဂျင်းနီကိုအလွန်ထူးထက်တဲ့အပြုံးနဲ့ကြည့်နေခဲ့ပြီးဘာမှမလိုပါဘူးဆိုတဲ့ပုံစံနဲ့ခေါင်းကိုရမ်းပြပါတယ်ဒီတော့တူမလည်းဘာမှဆက်လုပ်ပေးလျာမလို့တဲ့အတွက်ကောင်တာခုံမှထန်ချလိုက်ပြီးရူးရူးတုံးနေလိုက်ပါတယ်အချိန်တွေတဖြည်းဖြည်းလွန်လာတာနဲ့အမျှစောစောကလူဟာတူမကိုမျက်လုံးပြူပြီးကြည့်နေတယ်ဆိုတာတိတာလာပါတယ်သူဟာဂျင်းနီထက်ငယ်တဲ့ပုံပတ်ပါတယ်20ကျော်လောက်ပဲရှိအောင်ပါဒါပေမဲ့အမှုအရာကတော့နည်းနည်းစိုးရိမ်ဖို့ကောင်းမှာပါတယ်နှစ်ချိန်တုံးချိန်လောက်တူမဟာမကြည့်တလို့အကြည့်နဲ့ပြန်ကြည့်တဲ့အခါမျိုးမှာသူဟာချက်ချင်းပဲမျက်နှာလွှဲသွားလိုက်ပါတယ်ဂျင်းနီဟာကိုပါတာကိုရေရွတ်လိုက်ပါတယ်မရှုပ်ပဲကွာကျေလူကဘာလို့အခုဒီမှာပြန်လေးတာလဲဒါပေမဲ့သူဟာထိုင်ကုန်းကနေတလက်မှတော့မရွှေ့ပါဘူးအဲ့ဒီလိုနဲ့မိနစ်20လောက်ကြာပြီးတဲ့နောက်မှာထိုလူဟာစားတောက်တာပြေးသွားပြီမဲ့ဆက်ထိုင်နေတော့မှာပဲဂျင်းနီလည်းစိတ်မရှိနိုင်တော့ပဲထပ်မိမိလိုက်ပါတယ်ဘာများထပ်ပြီးလို့အပ်ပါတယ်လဲဆရာထိုလူကသူ့မကိုကြည့်ပြီးတော့ဟမ်မလို့ပါဘူးကျေးဇူးပါကျွန်တော်အဆင်ပြေပါတယ်လို့ပြောပါတယ်ဆိုင်ကလည်းညလုံးပေါက်ဖွင့်ထားတာဆိုတော့ဂျင်းနီလည်းသူ့ကိုပြန်ခိုင်းလို့မရပါဘူးဂျင်းနီလုံလိုက်တာလည်းဘာမှမရှိတော့ပါဘူးနောက်ထပ်5မိနစ်လောက်ကြာတဲ့အခါနောက်ဆုံးတော့သူကထိုင်ရန်ကနေထလိုက်ပြီးကောင်တာကိုရှောက်လာလိုက်ပါတယ်အိုးဖရဲတဲ့ကျေစွတ်တော့ပဲနောက်ဆုံးတော့သူပြန်တော့မယ်သူဂျင်းနီစိတ်ထဲကနေပြန်ပြောမိလိုက်ပါတယ်သူကောင်တာကိုရောက်လာတဲ့အခါမှာတော့ဂျင်းနီဟာစိတ်တက်တာရရတော့တဲ့ခံစားမှုနဲ့အတူထိုလူကြီးကိုအကြီးကြီးပြောပြလိုက်ပြီးဗောက်ချဖြတ်ဖို့လှုပ်လိုက်ပါတယ်သူကလည်းဂျင်းနီကိုတက်တောင်ကြီးပြုံးပြပြီးရက်ချနေပါတယ်သူရဲ့ငွေရှင်းကတ်နဲ့ဗောက်ချကိုပြန်ပေးလိုက်တဲ့အခါခမရလေးပြမတက်တူထူလာလာလို့ထူးထူးဆဲဆဲမိပါလေဂျဲနီလေးပြမလည်းရေတူမပုံတက်တူထူလာလာကြောင်းဟုတ်ပါတယ်လို့ဖြေလိုက်ပါတယ်ထိုလူဟာထွက်သွားတော့မလို့လုပ်ပြီးမှဂျဲနီနဲ့စကားဆမိတောင်လာပြောနေပါသေးတယ်ကျွန်တော်လည်းတက်တူထူဖို့စဉ်းစားနေတာတက်တူစရာကောင်းအောင်မတွေ့သေးလို့ခမရရဲ့တက်တူကဘယ်မှာထိုးခဲ့တာလဲဗျသူလုံနေတဲ့ပုံစံကရိုင်းတယ်လို့ပြောလို့မရပေမဲ့ညဖက်ဒီလိုအချိန်မျိုးမှာမလိုအပ်တဲ့အကြောင်းအရာတွေကိုဆက်ထုတ်တာဟာဂျဲနီကိုဆက်အနောက်ရှက်အဖြစ်စေခဲ့ပါတယ်။ဆိုတော့ဂျဲနီကတိတ်ဆိတ်ဝင်လာတဲ့လေတံနဲ့ဒီတက်တူကိုကောလိုက်တောင်မှထိုးခဲ့တာဆိုတော့ဘယ်မှာထိုးခဲ့မှန်းတော့မသိတော့ပါဘူးလို့ပြေးလိုက်ပါတယ်။ထို့နောက်တူထွက်သွားမလားဆိုပြီးကောင်တာဘောကပစ္စည်းတွေကိုပြန်စီနေလိုက်ပါတယ်။ဒါပေမဲ့တူကတော့ရက်နေတော့မှာပဲ။ထို့နောက်တူဟာဂျဲနီရဲ့မျက်နှာနာကိုအတော်နီးကပ်တဲ့အထိတိုးလိုက်ပါတယ်။ဟေးငါကပုံချွေးတာဝတ္တနာပါတယ်။နောက်ပုံဆွေးစားဦးကကားထဲမှာမေးလိုက်ကြည့်ချင်လားလို့မေးလိုက်ပါတယ်။သူ့ရဲ့ဒီလိုတင်းရဲတဲ့အပြုံကိုကြောက်ဂျင်းနီအလုံးကိုအံ့ဩတွားခဲ့ရပြီးခက်ဆက်လေးတနဲ့ပြန်ပြောလိုက်ပါတယ်။မလိုပါဘူးကျေစုပါ။တောက်ပြရတွေရှိသေးတယ်။ထို့အခါအဲ့ဒီလိုကဂျင်းနီလက်ကိုဖမ်းဆွဲလိုက်ပြီးမရဘူး။မင်းအခုငါနဲ့လိုက်ခဲ့တင်းနဲ့ဘာပဲဖြစ်ဖြစ်မင်းအခုအားနေတာပဲလေ။လို့ပြောလိုက်ပြီးမခိုးမခန့်ပုံစံနဲ့ပြုံးပြလိုက်ပါတယ်။ဒီအချိန်မှာတော့ဂျင်းနီကဘလို့မှထိမ့်မနိုင်တော့ပဲအလွန်ဒေါသထွက်တဲ့လေးတနဲ့ပြက်ဩလိုက်ပါတယ်။နောက်တော့ဆန်းမကြောက်တော့ရှင်းနေလိုက်မှာမဟုတ်ဘူးအခုချစ်ချင်မထွက်တော့ဘူးဆိုရင်ဆန်းရှင်ကိုဖုန်းဆက်ခေါ်လိုက်တော့ပါနော်တစ်ဆိုင်လုံးနဲ့လုံချွေးကင်မရာတွေတက်ထားတယ်အဲ့တော့ဘာဖြစ်သွားလဲတွေးကြည့်လိုက်လို့ပြောပြီးတော့ဒေါတာမျက်လုံးတွေနဲ့သူ့ကိုဆက်ကြည့်နေလိုက်ပါတယ်ထိုလွာဂျင်းနီလက်ကိုချစ်ချင်ပြန်လွှတ်လိုက်ပြီးလက်ပွဲခုံစီပြန်သွားကတူမကိုကြောက်ခိုင်းပြီးရက်နေပါတယ်တူပါတွေလုံနေလဲဆိုတာဂျင်းနီမသိနိုင်ပါဘူးအဲ့ဒါကြောင့်ဂျင်းနီထောက်អော်လိုက်ပါတယ်
ပြောလိုက်လေကြားလိုက်တယ်နော်ထိုးလူဟာဂျင်းနီကိုပြန်လဲကြည့်ပြီးဆိုင်ထဲကနေအတားလေးထွက်သွားပါတယ်သူထွက်သွားတာနဲ့တပြန်နဲ့ဆိုင်တကားကိုဂျင်းနီတောခတ်လိုက်ပါတယ်ဂျင်းနီရဲ့ခေါင်းတစ်ခုလုံးကလည်းမီးတောက်နေလို့ပဲစိတ်ကိုပြန်တည်ငြိမ်စေဖို့အမြင့်နဲ့အနေငယ်တော့အချိန်ယူလိုက်ရပါတယ်မနေ့ကျရင်တော့ဒီငကြောက်ကောင်ကိစ္စကိုမိုးလင်းတာနဲ့အရင်ဆုံးတင်ပြမယ်လို့ဆုံးဖြတ်လိုက်ပါတယ်နောက်ဆုံးတော့ဆိုင်ကတိတ်ဆိတ်သွားပါပြီဂျင်းနီလည်းတက်ပြင်းတစ်ချက်ချလိုက်ပြီးလက်ပွဲကိုရှင်းလင်းဖို့တွားလိုက်ပါတယ်သူစားတောက်ခဲ့တဲ့ခွက်တွေကိုတိမ့်နေတော့ဂျင်းနီအနောက်မှာအရေးတစ်ခုလှောက်ရှာတွားခဲ့ပါတယ်ဂျင်းနီလည်းလဲကြည့်လိုက်တော့ဆော့ဆော့ကလူဟာကြောက်လန့်စရာမျက်နှာထားနဲ့တကားဝါမှယက်နေပါတယ်ဂျင်းနီလည်းလန့်ဖြတ်ပြီးတော့အဟိမိတော့မလို့ဖြစ်သွားတော့မှသူကဂျင်းနီကိုတက်တိတ်နေဖို့ပုံစံလုပ်ပြပြီးဂျင်းနီလက်ထက်ကဘန်းကိုလက်ညှိုးထိုးပြပါတယ်သူဘာတွေလုပ်နေလဲဆိုတာကိုနားမလည်နိုင်စွာနဲ့ပဲလက်ထဲမှာကင်ထားတဲ့ဘန်းကိုငုံကြည့်လိုက်ပါတယ်ဘန်းထဲမှာတော့ခောက်ထားတဲ့လက်ကင်ဘွားတစ်ခုရှိနေပါတယ်ထိုလက်ကင်ဘွားကိုဖြတ်လိုက်တဲ့အခါမှာတော့ဂျင်းနီရဲ့တွေ့ကြောတွေအေးခဲတောင့်တင်းသွားတယ်လို့ကြောက်လန့်မိသွားပါတယ်ပေါ်ဟာပေါ်မှာမင်းရဲ့ကောင်တာအမိုးဘွားကလေဝင်ပေါက်ထဲမှာလူတစ်ယောက်ရှိနေတယ်တွားမကြည့်လိုက်နဲ့တက်တက်လေးသာထွက်လာခဲ့တို့ပြီးရေးထားပါတယ်လောလောဆယ်ဘာဆက်လို့ရမလဲဂျင်းနီလည်းမတိတော့ပါဘူးဘလို့ပဲဖြစ်ဖြစ်ကောင်တာနားကိုတော့ပြန်သွားရအောင်ပါပါ။ဘာလို့လဲဆိုတော့ဂျင်းနီဖုံကကောင်တာပေါ်မှာပါ။ဂျင်းနီလည်းခွက်တွေကိုအမိုက်ပုံထဲထည့်လိုက်ပြီးကောင်တာစီကိုရှောက်သွားလိုက်ပါတယ်။လေဝင်ပေါက်အောင်နာကိုရောက်တဲ့အခါကောင်တာပေါ်ကဖုံကိုလမ်းယူလိုက်ပါတယ်။အပေါ်ကိုမှတ်မကြည့်တင်မှန်တိပါတယ်။ဒါပေမဲ့တိလို့စိတ်ကအရန်ပြင်းထန်နေတော့ဂျင်းနီမတားနိုင်ခဲ့ပါဘူး။ခေါင်းကအနှင်းငယ်တော့မဟုတ်ပြီးလေဝင်ပေါက်ကိုကြည့်လိုက်တဲ့အခါဂျင်းနီအလွန်ကိုချောက်ချတွားခဲ့ရပါတယ်။အပေါက်ထဲကလည်းဂျင်းနီကိုကြည့်နေတဲ့ကြောက်စရာမျက်လုံးတစ်လုံးကိုတွေးလိုက်ရပါတယ်။ဂျင်းနီလည်းငဲတံပါအောင်အော်ဟစ်လိုက်ပြီးအတက်ကိုထွက်ပြေးလိုက်ပါတယ်။တကားတော့ဖွင့်ဖို့ကြိုးစားလိုက်ပြီမဲ့ဂျင်းနီရဲ့လက်တွေကတဆက်ဆက်သုံးနေခဲ့ပါတယ်။တော့မဖွင့်နိုင်သေးခင်မှာပဲအမြင်ကနေတရရပြုတ်ကျလာတယ်လို့ဝုံခနဲ့အတန်တစ်ခုကိုကျေလောင်စွာကြားလိုက်ရပါတယ်။ဂျင်းနီလည်းပြန်ကြည့်လိုက်တဲ့အခါအလွန်အကြီးတန်တဲ့လူတယောက်ဟာကောင်တာပေါ်မှာဖားတကောင်လုံးယက်နေပြီးတော့တိုင်ဟင်းဟင်းနဲ့အော်မီစာလောင်နေတဲ့တွိဆန်တကောင်လုံးဖြစ်နေပါတယ်။ဂျင်းနီရဲ့အလန့်ကြာအော်တဲ့ဟာပိုပြီးကျင်လောင်သွားခဲ့ပါတယ်။ဘလို့ပဲဖြစ်ဖြစ်ဂျင်းနီတကားဖွဲ့မိအပြင်ထွက်လာခဲ့ပါပြီ။ဆိုင်ထဲကနေထွက်ထွက်ချင်းမှာပဲဆိုင်အပြင်ကလူကဂျင်းနီရဲ့လက်ကိုလမ်းဆွဲလိုက်ပါတယ်။သူ့လက်ထဲမှာလည်းဂေါ်ပြားတစ်ချောင်းကိုက်ထားနေပြီးဂျင်းနီအပြင်ရောက်တာနဲ့တကားကိုဂေါ်ပြားနဲ့ကလန့်ထိုးပြီးတော့ပိတ်ထားလိုက်ပါတယ်။စက္ကန့်အနည်းငယ်လောက်မှာတော့ဂျင်းနီအတက်တောင်မရှူနိုင်ခဲ့ပါဘူး။ထို့အချိန်မှာပဲကြောက်စရာမျက်နှာကြီးနဲ့လူဟာတကားကိုလိုက်ရဲပုတ်ပြီးတစ်စုံတစ်ခုကိုမကြတကြာရေရွတ်နေပါတယ်။သူ့ရဲ့အပြုတ်အမူတွေကိုကြည့်ချင်အဖြစ်သူဟာပုံမှန်အခြေအနေမဟုတ်ဘူးဆိုတာသိနိုင်ပါတယ်။ပြောရမယ်ဆိုရင်အယူတယောက်လိုပြုတ်မှုနေတာပါ။ထို့နောက်အဲ့လူကြီးဟာဝင်းပလေးတကားလိုလောင်အိမ်ထဲထည့်ဖန်တာလိုမျိုးမက်ဒေါ်နယ်ဆိုင်တစ်ခုလုံးကိုပတ်ပြီးတော့တောင်းကျမ်းနေပါတယ်။ဂျင်းနီလည်းဆိုင်ရှင်နဲ့ရဲကိုချက်ချင်းပဲဖုံးခေါ်လိုက်ပါတယ်။စောစောကလူကလည်းဂျင်းနီကိုကြည့်ပြီးတော့ပြောလိုက်ပါတယ်။ကျွန်တော်ကအဲ့လမ်းပါ။ကျွန်တော်တောင်းမှပါတယ်။ကျွန်တော်ကိုယုံပါခမ ्या ကိုချောင်းလန့်ဖို့မယူရခဲ့ပါဘူးကျွန်တော်ဖုံးချန်ခဲ့တာတတိယလိုထပြန်မယ်အလို့မှာခမ ्या ကွန်ပျူတာပေါ်တတဲ့မကလေဝင်ပေါက်ကိုအမှတ်တမဲကြီးမိသွားတယ်အဲ့ဒီမှာပဲကျွန်တော်တွေးလိုက်တာကလူပုံစံအရေးတခုကခမ ्या ကိုကြည့်နေတာဗျကျွန်တော်ကိုယ်တိုင်လည်းဒီလူမှာအန်တီရဲ့ပြုတ်နိုင်တဲ့လက်နက်ရှိလားတရားမတည်နိုင်တဲ့အတွက်ခမ ्या ကိုဘလို့နီးနေအတိပေးရမလဲဆိုတာစဉ်းစားမရခဲ့ပါဘူးအလန်ကလည်းစကားပြောတာခဏရက်လိုက်ပြီးအတက်ကိုပြင်းပြင်းရှူလိုက်ပါတယ်အလန်ကတော့တူတာဘာမှဆက်မပြောတော့ပဲထွက်သွားခဲ့မယ်ဆိုရင်ဒီယူတွတ်နေတဲ့လူကြီးနဲ့တညလုံးရင်ဆိုင်ရမှာဘလောက်တော့ကြောက်စရာကောင်းမလဲဆိုတာတွေးမိပြီးဂျင်းနီမျက်ရည်တွေကျလာခဲ့ပါတယ်ထို့နောက်ရဲတွေရောက်လာပြီးထိုလူကြီးကိုဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်နောက်တော့တိလိုက်ရတာကထိုလူကြီးဟာအိယာမက်တူဖြစ်ပြီးတနီးနီးနဲ့ဆန်တဲ့ကိုခိုးဝင်နေခဲ့တာပါဒါပေမဲ့ဒီလူမှာမကောင်းတဲ့ရည်ရွယ်ချက်ရှိတယ်ဆိုတာသိချပါတယ်သူ့ရဲ့အပြုတ်မှုတွေကိုကြည့်ချင်းအဖြစ်သူ့ရဲ့စိတ်အခြေအနေဟာပုံမှန်အနေထားမှာရှိဘူးဆိုတာသိတာပါတယ်နောက်ဆိုတော့ဂျင်းနီလည်းအလန်ရဲ့အတက်ကိုကဲခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင့်အပေါ်ရန်ပြခင်ပြတဲ့အတွက်လည်းတောင်းပန်ပါတယ်နောက်ပြီးတော့လည်းမက်ဒေါ်နယ်ဆိုင်တဲ့ကိုခိုးဝင်လာတဲ့လူကြီးကိုလည်းတခုတော့ပြောချင်ပါတယ်။နောက်ထပ်ပြတော့အခါမှာထမ်းမဆုံးရပါစေနဲ့။ဒီလက်လန်းလေးကတော့ကျွန်တော်အိမ်နေချင်းတယောက်ဖြစ်တဲ့ဂျင်းနီဆိုတဲ့ကောင်မလေးတယောက်ကပြောပြခဲ့တဲ့လက်လန်းလေးပါ။ပရိသတ်တို့လည်းဒီလက်လန်းလေးကိုနားထောင်ပြီးတော့တခုခုကြံရင်ခက်မှတိကျပါတယ်။နောက်ထပ်လည်းဘလို့လက်လန်းလေးတွေလာအောင်မယ်ဆိုတာကို YouTube Channel လေးကို Subscribe လုပ်သွားဖို့တောင်းဆိုပါတယ်ဖြစ်။အားလုံးပဲတာယာတော်နေလေးဖြစ်ပါစေ။